Ferdinando se la paella. Hey, lao chi ba. Ferdinand se le nol paella. Sai fi. Chavo ma ti on le. Sue toa bi. Ferdinand se le nol paella. Mingla ba she.ဒီနေ့ DNC ရဲ့ခုနှစ်ဆိုင်မြောက်ဆိုင်ဖွင့်ပွဲပေါ့နော်ဒီမှာမင်းတို့အမတီဖွဲ့ညီမတွေနဲ့ဖွင့်ပွဲလေးလုပ်ဖြစ်တယ်ပေါ့ဟုတ်ဒီမှာကျတော့ DNC ကကျတော့ဖက်နက်နဲ့အိတ်ပေါ့နော်ဒါကလုံးဝဒီဇိုင်းနေရိုးရှင်းရှင်းလေးနဲ့အကုန်လာတဲ့ပုံစံလေးပေါ့ဟုတ်လက်တလို့ဆိုရင်မမီဂျီဟောတူတော့ပေါ့နော်တင်းတန်းတက်နေရတယ်လောလောဆယ်ဒီ Junction Square မှာပဲခဏပြေးဆင်းလာတာပေါ့ဆရာဦးငိမ့်မင်းနဲ့ဆောင်ရံရှောင်ရံလေးတွေစိတ်နေစိတ်ထားဖို့ပေါ့နော်ဒီ character နဲ့ပတ်သက်ပြီးတော့အားလုံးတော့ကိုဆရာဇညုံမိုင်းဆိုင်ရာ script reading ပေါ့လုပ်နေရဟုတ်ဒီကဆရာမမဆန်နိုင်ရဲ့ဂျီဟောတူဆိုရဲ့ဇလန်တွေပေါ့နော်အဲ့ဇလန်ကိုမမီတို့ကမမီကအဲ့ဒီမှာဆိုလို့ရှိရင်ညိုထွေးဆိုတဲ့နေရာနေတရုတ်ဆောင်အောင်ပေါ့ဟုတ်ညိုထွေးကကျတော့တာမန်ပါပဲတာမန်ចောင်းသူလေးတယောက်ဂျီဟောဆောင်ကဂျီဟောចောင်းသူလေးပေါ့နော်ဒါမှဆိုလို့ရှိရင်ညိုထွေးရဲ့စိတ်နေစိတ်ထားကြတော့သူကမဟုတ်မခံစိတ်ကလေးရှိရဲ့ပြီးတော့သူကရှုံးရမှာအရင်ကြောက်တယ်တခုလောင်းကြီးဆိုလို့ရှိရင်ဒီကားလေးကလည်းအဲ့လိုပဲဟို message ပေးချင်တာကြတော့လောင်းကြီးတခုအတွက်အတောက်ရှေ့နေတဲ့မိန်းကလေးတယောက်ပေါ့နော်သူအမသူ့အတွက်ကအချစ်ကိုချစ်လျက်နေတော့သူကမြေတိတ်ထားရတဲ့အနေထားသူအတောက်သူရှေ့တန်းတင်သွားအဲ့လိုပုံစံလေးပေါ့ဟုတ်ဒီကလေးက romance နဲ့ပေါ့နော်မမီရိုက်ချင်တဲ့ romance ဆိုတော့ရိုက်ချင်တာထက်အခုရနေရဲ့လက်ရှိရထားတဲ့အခွင့်အရေးပဲအကောင်းဆုံးကြိုးစားတော့မယ်ဟုတ်ရရှင်ကာရီယာဟိုတနည်းမှတကားချိတ်တာလွတ်သွားတယ်ပေါ့နော်ဒီဂျီဟောသူရိုက်မဲ့ဒိတ်နဲ့ကလုံးဝကွက်တီကိုသွားကြနေလို့အဆင်မပြေဘူးဆိုတော့ဖြတ်လိုက်ရပြီဘလိုဆက်မျိုးလဲဆိုတော့သူတို့ပြောရဲပုံမှာအကောင်းဆုံးပေါ့နော်ကို message ပေးနိုင်မယ်ပြိသက်ကိုပြီးတော့ကိုလက်ွက်ခိုင်ခိုင်မာရမယ်ဆိုရင်တော့ရွေးချယ်ဖြစ်တယ်ဟုတ်ရေးချင်းတဲ့နဲ့ပတ်သက်ပြီးတော့လဲကြားရဲပေါ့နော်တကယ်လဲစိတ်မကောင်းအရင်နှစ်တရဆိုလို့ရှိရင်ဒါနှစ်တိုင်းနှီးပါဖြစ်နေရဲ့ရေးချီးတာလေနှစ်တိုင်းနှီးပါဖြစ်နေဆိုတော့အရင်နှစ်တည်းဆိုလို့ရှိရင်မင်းတို့ရေအိုင်းအားသလိုအနုပညာညီကောင်မောင်မအကောင်လုံးကရေးပေးအတွက်အလူခံတာတွေပဲလုပ်ဖြစ်တယ်ပေါ့နော်ဒီနှစ်ကျတော့မမီးကဒီတင်တန်းလေးပဲလေးလဲရှိတော့တကယ်လို့အဲ့လိုမျိုးအလူခံမှုအတွက်အဖွဲ့အစည်းကကလမ်းလာမယ်ဆိုရင်လည်းမင်းမပါဝင်ဖြစ်မှာပါဟုတ်ရေချင်းရှင်ရေရှင်တာကရာသီဥတုကြောင့်ပေါ့နော်ဒါတဘာဝအန်ရယ်ပဲလေပြောမယ်ဆိုလို့ရှင်အဲ့လိုပေါ့တစ်တော်တွေပြုံးတဲ့အခါကျတော့လည်းဒါကရာသီဥတုတန်ကိုမကာကွယ်နိုင်တော့ဘူးပေါ့အဲ့လိုမြင်တယ်ဟုတ်မမီရှေ့ဆက်ပြီးတော့နုပညာအများကြီးလုပ်သွားပါမယ်ဒီလဆိုလို့ရှင်လည်းဒါဒီလကုံမှာတတိယမြောက်ဆုံးမဆွေဇလန်တွဲလေးလည်းလာဖို့ရှိရဲဒီနှစ်ထဲမှာပဲလက်ပြန်အောင်ကျိုးဆိုတဲ့ဇလန်တွဲလေးမှာမမီတရေမလေးအဖြစ်ပြိတ္တကိုလာချအောင်ပါပေါ့နော်အဲ့တော့အားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ဟုတ်